မျိုးလိုက်ဆိုင်ကိုကြည့်ရှုနေတဲ့ပြည်တွင်းပြည်ပမှပရိသတ်ကြီးအားလုံးတောကခင်ဝေကျမ်းမာချမ်းသာပျော်ရွှင်ကြပါသည်။ဇာတိဆက်ဝန်းတို့ပြောင်းရွှေ့လာတာ2024ဩဂတ်လ4ရက်နဲ့14ရက်ကြာရောက်လာ။အဒီရက်ဒီလတွေဟာကျွန်တော်တို့နိုင်ငံအတွက်ကဘာအတွက်အရေးကြီးတဲ့ကာလတွေ။အကြောင်းကတော့ရှစ်ကနန်းနေစုံနေတာလေ2024ပေါင်းခြင်း10ဩဂုလဆိုတာ10အရှိရနေဆိုတာ10အဲ့လူစုံနေတဲ့ကာလအဲ့ချိန်မှာလူတော်တော်များများစိတ်ဒုက္ခတွေစိတ်ခေါ်မှုတွေအခက်အခဲတွေတဘာဝပြီးကုံစင်းတော့ကြမ်းမာရေးနေထိုင်ပူရတာပေါ့ဗျာအေးကြမ်းကြမ်းရှိပါတယ်ဆိုတဲ့ပုံကူတွေတောင်အနေနဲ့များပူပင်ရတဲ့ကာလဖြစ်တယ်ဒါကြောင့်ဇာတိဇဝင်းတို့ပြောင်းတာနဲ့သူဂျူနက်ကတ်တွေပြောင်းပြီးတရက်နဲ့တရက်တပတ်နဲ့တပတ်ကောင်းတာဆိုးတာအပြောင်းလဲတွေရှိတယ်ပေါ့အဲ့အပြောင်းလဲတွေမှာဖြစ်ပေါ်လာနိုင်တဲ့အကောင်းဆိုးတွေကိုကျွန်တော်ဟောကြားပေးမှာဖြစ်ပါတယ်တနုရာသီဘွားဒီဆိုတာနိုဝင်ဘာ23ဒီဇင်ဘာ27ကြားမှာမွေးဖွားသူတွေဖြစ်ပါတယ်ဒီရာသီဘွားကြီးကယခုကာလမှာအလုတ်ဟောင်းအိမ်ဟောင်းနေရာဟောင်းစီဘွားဟောင်းအားဓာတ်ကြီးပြတ်ထွက်ပြောင်းရောင်းပြီးတော့အလုတ်တက်ရာသူတက်တိုင်းပြည်နေရာအတက်စီဘွားအတက်ဘဝလူကူတစိမ့်အတက်များပေါ်ပေါက်ရရှိမှာဖြစ်ပါတယ်အတက်အတက်တွေနဲ့လောက်ကైဆောင်ရွက်ပြီးကြားမှာချမ်းသာအောင်မြင်မှာဖြစ်ပါတယ်။ရောက်သွားတဲ့တိုင်းပြည်တဲ့နေရာတဲ့လှုပ်လာမဲ့အလုတ်တဲ့စီးပွားတဲ့တွေမှာနှစ်လသုံးလကျော်ပြီးမှအမြတ်ရမှာဖြစ်ပါတယ်။လောလောဆယ်မှာတချို့ကိစ္စတွေသူများကောင်းသားရေးအတွက်ပေးရတာရင်းနှီးမြှုပ်နှံရတာသူများကောင်းမှုထားခဲ့ရတာတွေရှိပါတယ်။အိမ်ထဲအလုတ်တဲ့ခန္ဓာကိုယ်ထဲမှာပြဿနာအရှုပ်ရှင်းများရဲတတဘတ်မှာရှိနေပါတယ်။တွေးဝမ်းချမ်းမကြီးအားနေပါလိမ့်ရှေးရေးနိုင်ငံကြီးတဘာဝပြီးနဲ့စီးပွားရေးခက်ခဲကြမ်းတမ်းတဲ့ကာလကိုရှင်ဆိုင်နေရတဲ့အတွက်ဘာသာရေးများများလုပ်ပါစိတ်ခွန်အားမြင့်တာပါခွေးခုငါငက်အစာစီကျွေးပါအကောင်းဆုံးကတော့မိမိအိမ်ဟာပန်းရည်ချာမပြတ်လှူပြီးရှိတဲ့မိသားစုကိုမေတ္တာတရားနဲ့ဆောက်ရှောက်ပါဝေးရမယ့်အဝတ်တရားအ내ပြရောင်းအဖြူရောင်းကြည်ပြရောင်းအဝါရောင်ရွှေရောင်များဖြစ်ပါတယ်6တင်5ပတ်လဲထီထိုးလို့ရပါတယ်အရဟံတိတ်တိအရဟံတိတ်တိအရဟံတိတ်တိပရိစ္ဆေဘနေတိုင်းစိတ်ပါပရိပဋ္ဌာန်မေတ္တာတုတ်တိရွတ်ပြီပါဓနုရာသီဘွားမိသားစုအလုံးဘေးရန်ကိရွေးကျမ်းမာချမ်းသာလူရာပြည့်စုံကြပါသည်